အမေရိကန်ပြည်ထောင်စုကိုရောက်ရှိလာကြတဲ့အာဖဂန်နစ္စတန်နိုင်ငံကဒုက္ခသည်တွေဟာအင်ဂန်ငါးခအစားအသောက်နဲ့တခြားလူနေမှုအသုံးစရိတ်တွေအတွက်ငွေကြေးထောက်ပံ့မှုတစ်ကြိမ်စီရရှိကြပါတယ်။အဲ့ဒီထောက်ပံ့ငွေတွေမကုန်ခင်နိုင်ငံသစ်မှာအလုပ်ကင်ရှာဖွေရတာမလွယ်ကူသလိုထိတ်လန့်စရာကောင်းပါတယ်။အာဖဂန်ဒုက္ခသည်တူကတော့ဂျပန်အလုပ်သမားဘဝကနေကားတစ်စီးနဲ့အစားအသောက်ရောင်းသူဖြစ်လာပါတယ်။ဝါရှင်တန်မြို့လယ်ကအဲ့ဒီဒုက္ခသည်ကို VOA သတင်းတောက်ဂျွန်ဆိုကတွေ့ဆုံမေးမြန်းထားတာပါ။နန်းလောင်ကပြောပြပြလိုက်မယ်ရှင်။နေလေစားစားချင်းဆိုရင်ဖောက်တယ်ရင်းနဲ့အယောင်းဝဲတက်ပါတယ်။အများစုကတော့အနီအနားကယုံဝန်ထံတွေပါ။မိုဟာမက်မဆူဒေါ်လာလီဟာကျွမ်းကျင်တဲ့အင်္ဂလိပ်ဘာသာစကားနဲ့တခါတရံမှာစကားဖောင်ဖွဲ့ပြောဆိုတတ်ပါတယ်။အာဖဂန်ရောက်နိုင်ငံတကာတပ်ဖွဲ့အတွက်စစ်ကြံအဖြစ်လုပ်ကင်ခဲ့တာကြောင့်သူခုလိုအင်္ဂလိပ်စကားကောင်းကောင်းပြောတတ်တာပါ။ဒီကိုရောက်လာရတဲ့အကြောင်းရင်းကိုဒုက္ခသည်ဒေါ်လာတီကအခုလိုပြောပါတယ်။ My life and my family's life was very in danger.by the bad guy ကျွန်တော်ရောကျွန်တော်မိသားစုပါတာလီဘန်တွေအယ်ကိုင်ဒါနဲ့ဟာကာနီကွန်ရက်ကတပ်သားတွေရန်ပြူလာမဲ့ဘေးနဲ့ဆိုးဆိုးရွားရွားရင်ဆိုင်နေခဲ့ရတာတကယ်ပြန်တော်တော်များများလဲအသက်ခံရတယ်သူတို့ပြန်ပြီးဆွဲခံရတယ်နောက်တော့အသက်ခံရပါတယ်အဆိုးဆုံးအခြေအနေဆိုရင်ခေါင်းဖြတ်ခံရတယ်ဗျအဲ့ဒီလူတွေစီကသတင်းစကားတွေချိန်ချောက်မှုတွေတစ်ချိန်လုံးရနေခဲ့တာပါသူစာဒီမြေကိုစုငါဖို့ဒေါ်လာတီဆုံးဖြတ်ခဲ့ပါတယ်လွန်ခဲ့တဲ့၄နှစ်လောက်ကအမေရိကန်ပြည်ထောင်စုကိုမိသားစုနဲ့အတူအထူးဗီဇာနဲ့ရောက်ရှိလာခဲ့တာပါဒီရောက်တော့တတိယမြောက်ကလေးသူဦးရခဲ့ပါတယ်နိုင်ငံတကာတပ်ဖွဲ့ကအမေရိကန်တပ်ဖွဲ့တွေအတွက်၈နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့ဒေါ်လာတီမှာမျှော်လင့်ချက်ကြီးကြီးမားမားရှိခဲ့ပါတယ် They gave us the visa to come to America အမေရိကန်ပြည်ထောင်စုမှာအန်ဒီယကင်းကင်းနဲ့နေထိုင်နိုင်အောင်ကျွန်တော်တို့ကိုဗီဇာထုတ်ပေးခဲ့ပါတယ်ဒါပေမဲ့အများကြီးကူညီခဲ့တာတော့မဟုတ်ပါဘူးအလောက်ကန်ရရှိရေးအတွက်ဆိုရင်ဘာတစ်ခုမှမကူညီပါဘူးသူရဲ့ဘာသာစကားကျွမ်းကျင်မှုနဲ့လုပ်ငန်းအတွေ့အကြုံတွေကနိုင်ငံတက်မှာအလုပ်ကံရဖို့အထောက်အကူမဖြစ်ခဲ့တာကိုဒေါ်လာတီကအခုလိုပြန်ပြောင်းပြောပြပါတယ် We have to walk we have to go physically to အလုပ်လျှောက်ဖို့ဘယ်ကိုသွားရမလဲဆိုတာတောင်မသိပါဘူးလူတွေနဲ့မျက်နှာချင်းဆိုင်တွေ့ပြီးအလုပ်လျှောက်ဖို့အတွက်စားတောက်ဆိုင်လိုနေရာတွေနဲ့တခြားနေရာတွေကိုလမ်းလျှောက်သွားခဲ့ရပါတယ်ကျွန်တော်နဲ့ကျွန်တော်မိတ်ဆွေအချို့ဆိုရင်ပထမအဆုံးအလုပ်ကလေးရဖို့အတွက်6လလောက်တောင်ကြာပါတယ်သူပထမဆုံးရတဲ့အလုပ်ကစားတောက်ဆိုင်တစ်ခုမှာတန်ရှင်ရင်းနဲ့အစာအသောက်ပြင်ဆင်ရတဲ့အလုပ်ပါ Because I was not accustomed အဲ့ဒီလိုအလုပ်မျိုးမလုပ်ခဲ့ဘူးတော့အစာပိုင်းမှာလောရကန်ရတာတိတ်ကိုခက်ခဲခဲ့ပါတယ်နောက်တော့အလုပ်ကိုစူးစမ်းလုပ်ပြီးငွေကန်စည်ရေးဖြစ်လာပါတယ်နောက်မှစဖို့မှုဖြစ်လာတာပါမိသားစုကိုထောက်ပံ့ဖို့အလုပ်တစ်ခုကိုသူတပြိုင်တည်းလုပ်ခဲ့ရတာပါတနေ့မှာတော့အီရန်ဒုက္ခသည်တယောက်ကအစားအသောက်တွေကိုကားထဲမှာချက်ပြုတ်ပြီးဝါရှင်တန်မြို့လယ်မှာရောင်းချတာကိုသိလိုက်ရပါတယ်။အဲ့ဒီအချိန်ကစပြီးသူတို့နှစ်ဦးသုံးနှစ်ကြာပူးတွဲစီးပွားရေးလုပ်ကိုင်ခဲ့တာပါ။အလုပ်အကိုင်လည်းကောင်းလာသလိုပုံမှန်ဖောက်တယ်တွေလည်းတူလာတယ်လို့ဆိုပါတယ်။ Persian Afghani food I'm familiar with it and they're great. အရှင်ကအဖကစားတောက်တွေနဲ့ကျွန်တော်ရင်းနေပါတယ်။စားလို့လည်းကောင်းပါတယ်။ကျွန်တော်တွေ့ကြုံရစဉ်တော့ဒုက္ခသည်တွေကလှုပ်ကျိုးစားကြပါတယ်။နောက်ပြီးတိုင်းပြည်ချစ်တဲ့နိုင်ငံသားတွေဖြစ်လာတဲ့အမေရိကန်နိုင်ငံကြီးပွားတိုးတက်အောင်လုပ်တဲ့နေရာမှာသူတို့တွေကတရတားပါဝင်ကြပါတယ်။ဒါပေမဲ့လည်းဒေါ်လာတီရဲ့ကနအူးအိမ်မက်ကတော့ပြက်ပြဲမသွားသေးပါဘူး။ To find a job ကျွန်တော်အမြင့်ညွှန်လင်းခဲ့တဲ့ရုံးဝန်ထမ်းတယောက်ဖြစ်လာဖို့ရှေ့ဆက်ပညာသင်ယူဖို့အလေးအနက်ညွှန်လင့်ထားပါတယ်။အဲ့ဒီအချက်ကလွှဲရင်ဒီလိုကားနဲ့အစားအသောက်ရောင်းတဲ့လုပ်ငန်းကိုဆက်ပြီးလုပ်ကင်ကြပါတယ်။ခုချိန်မှာတော့ရှေ့အနာဂတ်မျှော်မှန်းချက်တွေနဲ့ဒေါ်လာတီတယောက်ကားတစ်စီးနဲ့အစားအသောက်တွေကိုချက်ပြုတ်ရောင်းချနေဆဲဖြစ်ပါတယ်ရှင်။